င်္ဂလာရှိသောနေ့တည်တနေ့ဖြစ်ပါစေလို့ခရစ်ယာန်ညီကိုမောင်နှမများအားလုံးတို့ကိုနှုတ်ခွန်းဆက်သပါတယ်ဒီနေ့ရတော့ကျွန်တော်တို့ဒီတပတ်တာရဲ့နောက်ဆုံးသင်ခန်းစာကိုအတူတကွလေ့လာကြဖို့ဖြစ်ပါတယ်ယိုးယာဒလိထုံတမ်းများနဲ့တဆေးများဆိုတဲ့အကြောင်းများကိုကျွန်တော်တို့ရှမကုခဝင်ခန်းကြီး၈အငယ်၁၁နဲ့၁၃မှာဆိုရင်ကျွန်တော်တို့တွေ့ရပါတယ်ဒီအကြောင်းအရာလေးကိုလည်းကျွန်တော်တို့အတူတကွမလေ့လာခင်မှာဘုရားသခင်တိုင်ခွန်အားယူတောင်းလျှောက်ကြပါစို့ယေရှုရှင်ဖမြတ်စွာဘုရားသခင်ကိုရောရှင်အားယေရှုတင်ပါ၏ဤတနေ့တာသာသမီးတို့လေ့လာသောအရာများကိုလည်းကောင်းမွန်စွာနားလည်သဘောပေါက်နိုင်ရသောအခွင့်ကိုပေးသနာတော်မူကြောင်းခရစ်တော်၏နာမတော်အပြင်ဆုတောင်းသနာခံပါ၏။အာမင်။ကျွန်တော်တို့သခင်ခရစ်တော်ဟာဆိုရင်အရှင်မာကုခရစ်ဝင်ခန်းကြီး၈အငယ်၁၅မှာကိုရောကလည်းပါရိရှဲတို့၏တဆေးကို၎င်းဟေရုဒ်၏တဆေးကို၎င်းသတိနှင့်ကြည်ရှောင်ကြလော့ဟုပြည့်ညတ်တော်မူ၏။အထူးသဖြင့်တော့သခင်ခရစ်တော်နဲ့သူ့ရဲ့တပည့်တော်ဒလမနုတမြို့ကိုရောက်တဲ့အခါမှာဆိုရင်သခင်ခရစ်တော်ဟာဆိုရင်သူတို့ရဲ့เนาะအာနာစက်တယ်သခင်ခရစ်တော်ရဲ့เนาะဒီအကြောင်းအရာနမိတ်လက္ခဏာတွေကိုဆိုရင်တဲ့ပြဖို့เนาะသူတို့ဟာဆိုရင်တောင်းဆိုတယ်အော်တော့ရှစ်အငယ်30မှာဆိုရင်ကျွန်တော်တွေ့ရပါတယ်เนาะဒီအခါမှာဆိုရင်တဲ့နမိတ်လက္ခဏာတွေကိုဆိုရင်တောင်းဆိုတဲ့အခါမှာဆိုရင်တဲ့သခင်ခရစ်တော်ဟာဆိုရင်တဲ့ရှမာကုခရစ်ဝင်ခန်းကြီး30အငယ်17မှာဆိုရင်ဘာပြောတာလဲဆိုတော့နာမကြသောပါရိရှဲများလို့တင်စားပြီးတော့ပြောခဲ့တာဆိုရင်တွေ့ရပါတယ်နမိတ်လက္ခဏာဆိုရင်သူတို့ကမတွေ့ရရင်မယုံကြည်ဘူးဆိုတဲ့ဟောပုံစံမျိုးနဲ့သခင်ခရစ်တော်ကိုဆိုရင်လာရတယ်ဒီမှာအထူးသဖြင့်မိုးကောင်းခင်ကဖြစ်သောနမိတ်လက္ခဏာကိုတောင်းကြတယ်။ဒါပါရိရှဲများ။နော်။ဒါပေမဲ့သခင်ခရစ်တော်ကမယုံကြည်တဲ့သူတွေကိုဘယ်အရာကယုံကြည်အောင်ဆိုရင်ပြုလုပ်နိုင်တယ်လဲ။မယုံကြည်တဲ့လူကတော့နမိတ်လက္ခဏာတွေပြရင်လဲယုံကြည်မှာမဟုတ်ဘူး။တယောက်သခင်ခရစ်တော်ဟာဆိုရင်စိတ်ပြက်လက်ပြက်နဲ့တပည့်တော်တွေများနဲ့အတူအဲ့ဒီနေမြေကနေဆိုရင်ထွက်ခွာသွားတယ်တဖန်လေတဲ့ဝင်ပြီးလင်းကန်းတစ်ဖက်သို့ပြန်တော်မူ၏လို့ပေါ်ပြထားတာတွေ့ရတယ်။ဘာဖြစ်လဲဆိုတော့သခင်ခရစ်တော်ဟာဆိုရင်ဒီလူတွေကဆိုရင်တကယ်ယုံကြည်မှုမှမဟုတ်ပဲ။နော်။ဤလူမျိုးအားနမိတ်လက္ခဏာမပြရဟုမိန့်တော်မူတယ်တဲ့သခင်ခရစ်တော်အဲ့ရနေအဲ့ဒီနယ်မြေကနေထွက်သွားတာဆိုရင်တွေ့ရပါတယ်။ဒါကြောင့်အဲ့ဒီပြန်သွားတဲ့ခရီးစဉ်မှာသခင်ခရစ်တော်ဟာဆိုရင်ပါရိရှဲတို့ရဲ့တဆေးဆိုတဲ့တွန်တင်ချက်နဲ့ထုံတန်းစင်လာများကိုဆိုရင်မိန့်တော်မူခဲ့တယ်။နောက်ဒီမှာဆိုရင်တပည့်တော်တွေကဆိုရင်ဒီအတိတ်ပဲကိုဆိုရင်နားမလည်ဘူး။ဘာဖြစ်လဲဆိုငါတို့စီမှာမုတ်ကတလုံးနဲ့ရှိတဲ့အတွက်ကြောင့်သခင်ခရစ်တော်ကနော်ဒါကိုဆိုရင်ပြောတာဖြစ်မယ်။နော်ဒီပါရိရှဲတွေရဲ့တဆေးကိုဟေရုရဲ့တဆေးကိုနော်အဲ့ဒီကြည်ရှောင်ကြလောလို့ပြောတဲ့အခါမှာငါတို့မှဆိုရင်မုတ်မပါတဲ့အကြောင်းဒီစကားကိုဆိုရင်မိတ်တော်မူတယ်လို့သူတို့ကဆိုရင်ဆွေးနွေးတယ်။နော်ဒါကြောင့်သခင်ခရစ်တော်ကမင်းတို့ဒီမုတ်အကြောင်းအရာနဲ့ပတ်သက်ပြီးတော့ဘာဖြစ်လို့ပြောနေကြတာလဲ။မင်းတို့တွေဆိုရင်ခုထက်ဒီနှလုံးထဲမသွင်းဘူးနားမလည်ကြသေးဘူးလား။မင်းတို့ရဲ့စိတ်တရားဆိုရင်မိုက်နေကြတော့ပဲလားလို့သခင်ခရစ်တော်ကတပည့်တော်များကိုဆိုရင်ရှင်းလင်းပြောကြသွားပါတယ်။နော်တပည့်တော်တွေဆိုရင်ဒီဥပမာကိုဆိုရင်သူတို့နားမလည်ဘူးသူတို့ကမုတ်မယူခဲ့လို့ပဲနော်သူတို့ကိုအပြစ်တင်တယ်လို့ပဲထင်တယ်ဒီမှာကျတော့ပါရိရှဲဒါမှမဟုတ်ဇာဒုကဲဒီတရားရောက်စီကသွားပြီးတော့မုတ်တွေမဝယ်သင့်ဘူးလို့ဒီလောက်ပဲသူတို့ကဆိုရင်အပေါ်ယံကိုဆိုရင်နဲ့သူတို့ကယုံကြည်ကြတာဖြစ်တယ်ဒါမဲ့သခင်ခရစ်တော်ကဆိုရင်နော်သခင်ခရစ်တော်သာလဲသူတို့အတွက်အကန့်အသတ်မရှိတဲ့အရင်အမြင့်များကိုရရှိနိုင်မဲ့အကြောင်းကိုဆိုရင်တပည့်တော်တွေကမေ့လျော့ခဲ့တာဆိုရင်တွေ့ရပါတယ်။ဒါကြောင့်ဒီနေရာမှာဆိုရင်ပါရိရှဲတွေရဲ့เนาะခုနတော်ကထုံတန်းစင်အလားတွေเนาะပြည့်ညတ်တော်ကိုဆိုရင်ပြောင်းလဲပြုလုပ်ပြီးတော့ထည့်သွင်းထားတဲ့မိယိုဖလာထုံစန်းတွေဒီအရာတွေကိုဆိုရင်ရှောင်ကျင်ကြဖို့အတွက်သခင်ခရစ်တော်ဟာဆိုရင်သူ့ရဲ့တပည့်တော်တွေကိုဆိုရင်မာကြားတာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဆိုရင်တဲ့เนาะဖခင်သခင်နဲ့အတူเนาะလှုပ်ဆောင်ကြတဲ့
เนาะอลุตมะเมียဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာဆိုရင်တဲ့ထပြီးတော့ထွန်းလင်းကြဖို့လိုအပ်ပါတယ်တဲ့ကျွန်တော်တို့အငင်းအပွားချင်းเนาะခုနကတော့ငင်းခုန်ချင်းအပြင်ကျွန်တော်တို့အချိန်မရှိပါဘူးသခင်ခရစ်တော်မှာရှိတဲ့ကဲ့သို့တမာတရားကိုသိတော်သူတို့ဟာဆိုရင်တဲ့เนาะကျွန်တော်တို့ကစိတ်နှလုံးရည်ရွယ်ချက်ရှိရှိနဲ့เนาะကျွန်တော်တို့ဟာဆိုရင်လှုပ်ဆောင်ရမှာဖြစ်ပါတယ်ကျွန်တော်တို့မှာကွဲလွဲနေတဲ့အရာတွေအားလုံးကိုဆိုရင်ကျွန်တော်တို့ရှင်းလင်းရမှာဖြစ်ပါတယ်အထူးသဖြင့်အသင်းတော်အဖွဲ့ဝင်များဆိုရင်အသင်းတော်ရဲ့ဥကောင်းကြီးအောက်မှာကျွန်တော်စီလုံးညီညွတ်စွာလှုပ်ဆောင်ရမှာဖြစ်ပါတယ်သခင်ခရစ်တော်ကကျွန်တော်တို့ရဲ့ဖောင်ဒေးရှင်းနော်ဒီအောက်ခြေအမြင့်တရားဖြစ်ပါတယ်ကျွန်တော်တို့ရရှိရမယ့်အရင်မြင့်တရားလည်းသခင်ခရစ်တော်စီရပဲဖြစ်ပါတယ်ဒါကြောင့်တမာတရားကိုဆိုရင်တိတော်သူများဆိုရင်ထွန်းလင်းတောက်ပဖို့ပဲဖြစ်ပါတယ်နော်ကျွန်တော်ဟေရှာခန်းကြီး58အငယ်1မှာဆိုရင်ကျဲလောင်စွာမငိုကျွေးနဲ့မနှမျောနဲ့တဘိုးမုတ်တကဲသို့အသံကိုဆိုရင်လွင့်တော်မူပါအမှန်တရားကိုဆိုရင်ကျွန်တော်တို့ဒီတဘိုးမုတ်တကဲသို့အသံကိုဆိုရင်လွင့်ဖို့လိုအပ်ပါတယ်အမှန်တရားကိုဆိုရင်တဲ့နော်ကျွန်တော်တို့ဖြစ်စီလို့မရပါဘူးအသက်ရှင်တော်မူတဲ့ဘုရားသခင်အတွက်ကျွန်တော်တို့စိတ်ဝိညာဉ်ကဆိုရင်တဲ့အော်ဟစ်ဖို့ကြွေးကြော်ဖို့เนาะလိုအပ်ပါတယ်ဒါကြောင့်เนาะကျွန်တော်တို့ဒီတပတ်မှာဆိုရင်အထူးသဖြင့်ပါရစ်ရှဲများရဲ့ထုံတန်းအစဉ်အလာများဒီအရာတွေဆိုရင်ဘုရားသခင်ရဲ့တမန်တရားအမှန်တရားနဲ့တွေ့ဖြစ်နေတာကိုဆိုရင်ကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့အမှန်တရားဆိုရင်ဘယ်တော့မှเนาะကျွန်တော်ဖြတ်စည်းလို့မရဘူးဘုရားသခင်အတွက်အမှန်တရားကိုကျွန်တော်တို့အတန်လွင့်ပြီးတော့သူတစ်ပါးကိုဆိုရင်ကြွေးကြော်ကြဖို့အတွက်သမားပြန်စားကကျွန်တော်တို့တိုက်တွန်းအားပေးတာပါတယ်ဒီနေ့အတွက်တော့ကျွန်တော်နဲ့ဒီလောက်နဲ့ပဲနေကုန်ချုပ်ချင်ပါတယ်အားလုံးပေါ်မှာဘုရားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာဖျားဖျားတွန်လောင်းပေးပါစေအာမင်